2022年7月21日、ジョラネセ町に住民、ジャヤオミ、ビビサヤムウイシワ、ルエトムネ、リアムウイヤオウムタイピアイに、テイマ、ドシュウ、スニウエグ、ジャマニガ、マライミュネ、ビャンジャイネ、ビトサザン、ウズイタナ、コミュニティセナ、カマナイ、ジンバビロケデル、ディアバレ。ドロディネ、ジャマビロケ、ミュシャムウイシワ、ルエトムネ、リアムウイヤオウム、タイピアイネ、テイマ、アニネ、ドロ、မွေးချွာအန်ရဲ့တာစီကာဝေးအတိပညာပေးတော်ရှုသကားဝိုင်းလေးမှာမြို့မစကမှုအတိပညာပေးသိနေတော်မှာဖြစ်ပါတယ်အဲ့တော့ရမုတ်နော်ကျွန်တော်တို့ဒီမွေးချွာအန်ရဲ့တာစီကာဝေးနဲ့ပတ်သက်ပြီးတော့ရမုတ်တို့စောင်းရည်ရတဲ့အပိုင်းလေးကိုမိဘပြည်သူများသိရှိအောင်တော်ဆုနေပေးကြလို့ပါတယ်ခင်ဗျာโอเคမင်္ဂလာပါခင်ဗျာကျွန်တော်ကတော့မြန်မာနိုင်ငံရဲ့တပ်ဖွဲ့မန္တလေးတိုင်းဒေသကြီးမိထီလာခရိုင်
နေနဲ့ဘုရားစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့ဥပဒေများဆံရများကိုရှင်းလင်းပြောကြားသွားမှာဖြစ်ပါတယ်။ကျွန်တော်မြန်မာနိုင်ငံမှာဘုရားစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စီဝါများဆံရဥပဒေ၎င်းပြီးတော့1993ခုနှစ်ဇန်နဝါရီ28ရက်နေ့တွင်ပြဋ္ဌာန်းခဲ့ပြီးတော့2018ဖေဖော်ဝါရီလ14ရက်နေ့မှာဥပဒေချုပ်ကိုပြင်ဆင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဘုရားစီဝါဆိုတာကတော့ဘိမင်းကိုကင်းပင်စေချောက်ပင်နဲ့ကျမ်းမာရေးနဲ့အာကသာဝန်ကြီးဌာနမှမွေးစေဝါဟုအမိန့်ကြေညာတာထုတ်ပြန်ထားတဲ့အပင်သို့မဟုတ်အပင်မှထွက်တဲ့အရာဝတ္ထုများစေဝါများပဲပါဝင်ပါတယ်။စိတ်ကိုပြောင်းလဲစေတဲ့စေဝါဆိုတာကတော့ကျမ်းမာရေးနဲ့အာကသာဝန်ကြီးဌာနစိတ်ကိုပြောင်းလဲစေတဲ့စေဝါများဟုကြေညာထားတဲ့စေဝါများကိုဆိုလိုခြင်းပဲဖြစ်ပါတယ်။လက်ဝဲထားရှိခြင်းနဲ့ပတိမူရိစီဝါဒုမုစိတ်ကိုပြောင်းလဲစေတဲ့စီဝါများကိုလူတူရဲ့ခန္ဓာကိုယ်နေအိမ်ဥပဇာရှင်တစ်ခုပေါ်မှာထားရှိခြင်းနဲ့ထားရှိခြင်းကိုပဲဖြစ်ပါတယ်ဒီလက်ဝဲထားရှိခြင်းကိုရှင်းပြခြင်းကတော့ကျွန်တော်တို့ကလက်ဝဲထားရှိခြင်းမရှိခြင်းမူတည်ပြီးတော့မှအရေးယူဆောင်ရွက်ပြစ်ဒဏ်ချမှတ်ခြင်းဖန်ဆီးရေးခြင်းများဆောင်ရွက်တဲ့အကြောင်းရှင်းပြခြင်းဖြစ်ပါတယ်ပြစ်မှုပြစ်ဒဏ်တွေကတော့ယခင်ကတော့မွေးစီပါနှင့်စိတ်ကိုပြောင်းလဲစေတဲ့ဥပဒေပုံမှ15 16 18 18 19 20 21 22 နဲ့ 23 အထိရှိပါတယ်ပုံမှ15ကိုတော့ကျွန်တော်ဒီဥပဒေအနေပြည့်ဖြည့်ထားပြီးတော့မွေးစီပါနှင့်စိတ်ကိုပြောင်းလဲစေတဲ့ဥပဒေပုံမှ15ကိုတော့ပြင်ဆင်တက်မှတ်ခဲ့ခြင်းရှိပါတယ်၎င်းကတော့မွေးစီပါနှင့်စိတ်ကိုပြောင်းလဲစေဝါကိုသုံးဆွဲမိရင်တော့ဒီလိုဥပဒေရအေးမြူတော့မနဲ့ကျွန်တော်တို့လူမှုအကျိုးပြုလုပ်ငန်းများဆောင်ရွက်စေခြင်းဖြင့်အရေးယူဆောင်ရွက်လျက်ရှိပါသည်။စေဝါသုံးဆွဲသူဟာပုမ္မာကိုပုမ္မာစလင်ရဤကိစ္စအလုံးကဖွင့်လင်ထားတဲ့ပြုစုပြထောင်ရေးစခန်းနေပြန်လည်ထူထောင်ရေးစခန်းနေပို့အပ်ထားတဲ့ကာလအတွင်းမှာတက်ဆိုင်ရာပြုစုပြထောင်ရေးစခန်းသို့မဟုတ်ပြန်လည်ထူထောင်ရေးစခန်းထုတ်ပြန်သောညွှန်ကြားချက်နှင့်တတ်မှတ်ထားတဲ့စီကံချက်များကိုဖောက်ဖျက်ကြောင်းပြစ်မှုထင်ရှားစီရင်ခြင်းခံရရင်လူမှုအကျိုးပြုလုပ်ငန်းများဖြစ်တဲ့တစ်ပင်ပန်းမှန်စိုက်ပျိုးတဲ့တာဝန်တွေတန်ရှိလုပ်ငန်းများဆောင်ရွက်ခြင်းတာဝန်များလမ်းတံတားများပြုပြင်ခြင်းလူမျိုးရေးအဖွဲ့များနဲ့ပူးပေါင်း၍အကျိုးပြုလုပ်ငန်းများဆောင်ရွက်ခြင်းစတဲ့လုပ်ငန်းများကိုကြီးတက်သူရဲ့ရှေ့မောက်၌နှိမ့်ချခြင်းခွဲခြားဆက်ဆံခြင်းနဲ့သဘောတရားတဲ့တတ်မှတ်ထားသောဝတ်စုံကိုဝတ်ဆင်လျက်တစ်နေ့ကို2နာရီအနည်းဆုံးနာရီပေါင်း240အများဆုံးနာရီပေါင်း360ထိကိုယ်တိုင်လှောက်အားပေးပြီးတော့အခမဲ့ဆောင်ရွက်ကြံနေရှိပါတယ်။၎င်းတို့ပြည်တံလို့တတ်ပတ်ပဲနဲ့လူမှုအကျိုးပြုလုပ်ငန်းဆခြင်းဖြစ်ပါတယ်။မွေးစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ရာအခန်းရှိပြည့်မှုပြည်တံများအခန်းတွင်ပါရှိတဲ့ဒီမူလဥပဒေ15ကိုလည်းပြည့်ပြည့်ထားပြီးဖြစ်ပါတယ်။စေဝါများဆိုင်ရာဥပဒေပုံမှန်16 16ကတော့သူကလက်ဝဲထားရှိတယ်သုံးဆွဲတယ်ဆိုရင်ဒီမွေးစီဝါသူတတ်မှတ်ထားတဲ့ကျွန်တော်စီမင်းစည်းကမ်းအရာ3ကရံအောက်လက်ဝဲထားရှိသူများကိုသုံးဆွဲသူလို့ယူဆပြီးတော့မွေးစီဝါနဲ့စိတ်ကိုပြောင်းလဲစေတော့ဥပဒေပုံမှ16ဖြင့်အရေးယူဆောင်ရွက်ကြပါလေ။၎င်းဥပဒေကတော့ထောင်အနည်းဆုံးထောင်နဲ့9နှစ်ကနေအများဆုံးထောင်နဲ့10နှစ်ထိကြာခံရမှာဖြစ်ပါတယ်။နောက်သုံးကရံမွေးစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စီဝါများကိုစီဝါများကိုလက်ဝဲသုံးကရံထဲနဲ့အထက်မှာထားရှိမယ်ဆိုရင်ထားရှိပြီးတော့ရောင်းချရလို့ငါဆိုတတ်မှတ်တဲ့မွေးစီဝါနဲ့စိတ်ကိုပြောင်းလဲစေတော့ဥပဒေစေဝါဆိုင်ရာဥပဒေပုံမှ19ကနဲ့အရေးယူဆောင်ရွက်ပါဖြစ်ပါတယ်။၎င်းပုံမှားရာဆိုရင်ပ
ဒီမှုနဲ့ပတ်သက်တဲ့ငွေကြေးပစ္စည်းအချို့များအလွန်တရားဝင်ဖြစ်ရရှိလွှဲပြောင်းအသွင်ပြောင်းဆောင်ရွက်ပြီးတော့၎င်းရဲ့ပြစ်ဒဏ်ကတော့အနည်းဆုံး1000နဲ့10နှစ်မှအများဆုံး1000နဲ့နှစ်အကန့်အသတ်မရှိသည့်1000နဲ့ဖြစ်ပါတယ်။ငွေစီဝအုပ်ဒီပုံမှန်များ16စက္ကွန်17စက္ကူ၎င်းပုံများများကိုထပ်မံကျွလွန်ခဲ့ရင်တော့ကျွန်တော်တို့ငွေစီဝနဲ့စိတ်ကိုပြောင်းလဲစေတော့စီဝများဆိုင်ရာဥပဒေပုံမှန
သူတော့ဥပိ္ပောမြတ်မအောင်သုံးဆွဲသူရောင်းချသူများကိုဒီလိုဖြစ်ရတဲ့ပြစ်ဒဏ်တွေရရှိမှသာမူရိစေဝါကိုသုံးဆွဲသူမှာပပျောက်ပြီးတော့အလူမှုဘဝမှာတိုးတက်ဖွံ့ဖြိုးကြမှာဖြစ်ပါတယ်။ဒါပါတော့ကြောင့်ဒီလိုမူရိစေဝါနဲ့စိတ်ကိုပြောင်းလဲတဲ့စေဝါများကိုလက်ဝယ်ထားရှိခြင်းသုံးဆွဲခြင်းရောင်းချခြင်းများမပြုလုပ်ပါကကျွန်တော်တို့လူတော်လောကကြီးဟာတိုးတက်မြင်မာပြီးတော့နောင်လာမဲ့နာဂတ်လူငယ်များကိုကျမ်းမာတန်ဆွမ်းပြီးတော့အကျင့်ဆိုင်တာကောင်းမွန်တဲ့ဘဝကိုပို့ဆောင်ပေးမှာဖြစ်ပါကြောင်းပြောကြားညီကုန်းချုပ်ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလို့ကျွန်တော်တို့မွေးစီဝါအန်ဒီရဲ့တာကြီးကောက်ကိုရေးအသိပညာပေးနဲ့ပတ်သက်ပြီးတော့ပြုလိပေးသွားတဲ့မလာမျိုးမစကားမှုလူရဲမှုကိုကျွန်တော်တို့ပညာရဲ့ပြုစုတတိုင်းဦးတည်တာနေနဲ့ပြည်သူများကိုသာအားကြီးကျေးဇူးတင်ရှိပါတယ်ကြောင်းပြောကြားလိုပါတယ်ခင်ဗျာဟာကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီသတင်းကိုအောင်ထီးမလိုင်ပြန်ဆက်ကပြပူထားပါ